ပြီးတော့ဒုတိယမိယာကဧကံတခုကိုသင်္ခါရဆင်ញင်၍အဓိဝါသေးတိသိခာဟိသိခာမင်္ဂလာကိုသိခာရမယ်တဲ့။ဘာတွေကိုသိခာရမှာလဲဆိုရင်အေးကိုသိခာရမယ်အပူကိုသိခာရမယ်နာမချမ်းသာတဲ့အပန်းတွေစကားတွေကိုသိခာရမယ်ကိုယ်တည်းကမခံနိုင်တဲ့ဒုက္ခဝေဒနာတွေသင်္ချာပေါ်လာရင်အဲ့ဓာတွေကိုသိခာရမယ်တချို့ကဒုက္ခဝေဒနာကိုသိခာခြင်းမူဒုက္ခဝေဒနာဖြစ်လာတာနဲ့တခါတည်းအမှတ်လွတ်ပြီးသက်သာသက်သာကြောင်းတွေကိုကြောက်လို့တတ်တယ်။အဲဒီလိုတရားလဲလို့လုံနေရင်တရားကမတိုးတတ်တော့ဘူး။ဒါကြောင့်ဒီဒုက္ခဝေဒနာတွေကိုသိခံပြီးရှုမှတ်ဖို့ရာအလွန်ရေးကြီးပါလေ။ကာယေသဇီတေသအနဘိကတံဥပထာပေတိ။ကာယေသကိုယ်၌၎င်းဇီတေသအသက်၌၎င်းနာဘိကတံမငဲ့ကွက်မတွဲရာခြင်းကိုဥပထာပေတိဖြစ်စေ၏။ကိုယ်နဲ့တက်ကိုမငဲကွက်ပဲအာထုတ်ပါတဲ့။ဘုရားရရင်ပြီးတော့သိရင်လည်းသိပါစေဆိုတဲ့အနေနဲ့စွန့်စွန့်စားစားအာထုတ်ပါတဲ့။ဒီလိုတိုက်တွန်းထားပါတယ်။ဒီနေရာမှာတချို့ကဘုရားကတဲရစ်ဆက်ပါလားလို့သင်ခြင်းလဲသင်ကြပေးနေတယ်။ဒါကဘုရားရရည်အတွက်အားပေးတာပါ။တကယ်တော့လေဘုရားအထုတ်လို့ဒီထဲမှာသာရလို့မရှိပါဘူး။ဒီလိုမပြောနဲ့တော့ယောဂဝေဒနာတောင်းဖြစ်တာပါဘူး။ဒီပုဂ္ဂိုလ်တွေမှာဆိုရင်ဉာဏ်ရတာနဲ့မူလကရှိနေတဲ့ယောဂဟောင်းနေတောင်ကြောက်သွားတာပါသေးတယ်။ဒီလိုယောဂကြောက်သွားဘူးလားဟာတော်တော်များပါပြီ။ယခုပြီးခဲ့တဲ့ဟောတဲ့ကဓမ္မတရားမှာသူ့ဝါမိုက်ထဲအလုံးရှိနေတဲ့ဦးလုံးလားလေလုံးလားတခုဖြစ်မှာပေါ့။သူကတရားမတော်ခင်အိမ်မာနေတော့ကလေးကကြာကြာမထိုင်နိုင်ဘူးလေ။ဧည့်သည်လာလို့အဲ့ခါစကားပြောနေတာတော့10မိနစ်15မိနစ်ကြာအောင်မထိုင်နိုင်ဘူးတဲ့။ဒါကြောင့်သူကဆရာဝန်ကိုပြတော့ဆရာဝန်ကခွဲထုတ်လိုက်မှပြောင်းမယ်လို့ပြောတယ်။ပြီးတော့သူကမခွဲခင်အာဂုရာလေးရအောင်လို့ရည်ရဲပြီးတော့ဘုန်းကြီးတို့သာသနာ့ဤတမလာပြီးကြားထုတ်တယ်။သူဆရာဝန်ကကြာကြာမထိုင်နဲ့ကြာကြာထိုင်ရင်ပြေးနိုင်မယ်လို့လည်းပြောထားတယ်။ဒါနဲ့ကံတမ်းပြရဲဆရာဘုန်းကြီးကလည်းသူ့အကြောင်းကြားသိရတာနဲ့ဒီစားရှိပါဘူး။သူများတို့တော့အသိပြည့်ပြည့်ဌာနအာမထုံနဲ့ဖြည်းဖြည်းချင်းခါရော့ရော့ခမမာမဲအာထုတ်သွားတာပေါ်လို့ညွန်ကြားတာနဲ့အဲဒီလိုညွန်ကြားတဲ့အတိုင်းခါရော့ရော့ခမမာအာထုတ်လာရင်သတိသမารိညာတွေတော်တော်ကောင်းလာတယ်။ဒီလိုသတိသမารိညာတွေကောင်းကောင်းလာသလောက်သူ့လုံးရောကလည်းရော့ရော့သွားတယ်နောက်တဲမကြခင်ပဲအဲဒီလုံးယောဂအကုန်ပြောက်ကင်းသွားတယ်အဲဒီကနောက်မှဘယ်လောက်ကြအောင်ထိုင်နေမယ်လို့ဘာမှမဖြစ်တော့ဘူးတဲ့ဒါပေမဲ့ဒီကြတဲ့ဒီကြအောင်သူကဆရာဝန်ကိုသွားပြီးတော့ပြကြတယ်ဆရာကစမ်းသပ်ကြည့်ပြီးတော့ဘာမှယောဂကိုရှာလို့မတွေ့ရတာနဲ့ခင်ဗျားဘယ်လိုပြောက်သွားတာလဲလို့မေးတယ်ဒါတော့ရအားထုတ်တာပါပဲတခြားတော့ဘာမှမလုပ်ပါဘူးလို့ပြန်ပြောတော့ယောဂလည်းမရှိပါဘူးခွဲဖို့လည်းမလိုပါဘူးလို့ဆရာကပြောလိုက်တယ်ဒီလိုတရားထုတ်လို့ယောဂအပြောက်တဲ့အခြားသူတွေလည်းတော်တော်များများရှိပါတယ်ဒါကြောင့်ကာယေစကိုယ်၌၎င်းဝိဝိတေစအသက်၌၎င်းနာဘိခာတာမငဲ့ကွက်မလွယ်တာခြင်းကိုဥပါထာသေးသည့်ဖြစ်စေ၏လို့ညွှန်ကြားထားတာကတော့ဒီအားလူကိုရဖို့ရာအာပိတ်တိုက်တွန်းထားတာပါပဲအဲ့ဒါကသီခာနိုင်ဉာဏ်သီခာပြီးတော့ရှုမှတ်ပါဖို့ပါပဲဒီမခာနိုင်တော့အာဝေဒနာကလွန်ကျဲလာတဲ့အခါကျတော့ပြည်ပြရပါတယ်သီခာရင်နိဗ္ဗာန်ရောက်တယ်လို့ဗမာသကဘုံကဆိုထားတယ်အဲ့ဒါတခြားနေရာမှာတဲ့ဒီတရားထုရမှာပါပြီးတော့ရည်ကြည်ပါတယ်ဒုက္ခဝေဒနာဖြစ်တိုင်းဖြစ်တိုင်းဒီမခါမဲ့အမှတ်တမဲ့ပြုကျင်နေရင်သမာဓိမဖြစ်နိုင်ဘူးသမာဓိမဖြစ်တော့ဉာဏ်လည်းမဖြစ်ဘူးဒါကြောင့်ဒုက္ခဝေဒနာတစ်ခုခုထင်ရှားပေါ်လာရင်သီခာနိုင်ညာသီခာပြီးရှုမှတ်နေရတယ်ဒီမခါနိုင်လောက်အောင်လွန်ကဲလာတော့မှအမှတ်တတိမလို့စေပဲရှုမှတ်ရင်ပြည့်ပြင်ရတယ်ဒါကြောင့်ဒီသီခာနာဟာမြည်ရတာပါပဲ